အားလုံးပဲမင်္ဂလာပါရှင်ဒီနေ့တော့ချယ်တို့အိမ်မှာပစွန်ပေါ်ချိတ်လေးတွေရတာနဲ့ရခိုင်တုံးလေးတုပ်စာမှာဖြစ်ပါတယ်ရှင်ပထမဆုံးငရုတ်သီးစိမ်းနဲ့ကြက်သွန်အဖြူတို့ကိုလော်ပေးလိုက်ပါမယ်မကြက်မှာဆိုလို့ရေလေးအနှဲ့ငယ်ထည့်ပြီးတော့ပြုတ်တော်သဘောမျိုးလေးလော်ပေးလိုက်ပါတယ်ဒီနေ့လောက်ရပြီဆိုရင်တော့ဒီစိမ်းလေးတွေကိုဆယ်ပြီးတော့ထောင်းထားလိုက်ပါမယ်ရုပ်သီးလော်ပြီးသားအိုးတွေကိုပဲပစုံလေးတွေထည့်ပြီးတော့လော်ပါမယ်အရသာအစားလေးနဲ့ငယ်ထည့်ပြီးတော့လော်ပေးလိုက်ပါမယ်ရှင်ဒီအရွက်ကချယ်ရီတီတာဆက်လက်ရွက်လားမုံကြီးရွက်လားတော့မသိဘူးဟင်းညွတ်ချက်တောက်လို့ရှိရင်အရန်ချိုးတယ်နော်ကဲပစုံလေးလေးရပြီဆိုတော့ဆယ်ပြီးတော့ခေါင်းလေးတွေချွေထားလိုက်ပါမယ်ဒီနေ့ချယ်ရီတို့အိမ်မှာပစုံကလေရခိုင်တုံးနဲ့ဗမာတုံးနှစ်မျိုးတုံးမှာဖြစ်ပါတယ်ချယ်ရီကရခိုင်တုံးတုံးပြီးတော့ချယ်ရီမျိုးသားဗမာတုံးလေးတုံးမှာဖြစ်ပါတယ်ဒါကတော့စိမ့်စားငပိလေးကိုခင်းလိုက်ပါအောင်မယ်နော်ကဲချယ်ရီမျိုးသားကပစုံလေးကိုအကုန်လုံးတုတ်မယ်ဗမာတုတ်မယ်မလို့သူကအကုန်ထောင်းလိုက်တာပေါ့နော်ဒါနဲ့ချယ်ရီကအပြောတာအရင်ဦးသွားလို့ပေါ့နော်ဒီလေးလောက်လေးကြံသွားတာပါရှင်ပြီးရင်တော့ဒီတဝက်ကိုတော့ချယ်ရီကရခိုင်တုတ်လေးတုတ်မှာဖြစ်ပါတယ်ကျက်သွန်ဒီပပလေးထည့်တယ်ထောင်းထားတဲ့ငရုတ်သီးစိမ်းထည့်တယ်စိမ့်စားငပိတန်မယာရီအရသာစားဟင်းချုံမုံနဲ့စီတို့ကိုထည့်ပြီးတော့တပါးလေးနေလိုက်ပါမယ်ရှင်ဒါဆိုရင်တော့ချယ်ရီရဲ့ရခိုင်တုတ်လေးရပါပြီရှင်သူ့ရဲ့ဗမာတုံးလေးလေးကတော့ချယ်ရီကိုပြလည်းမပြအောင်ပြောလည်းမပြပါဘူးရှင်သူ့ဘာသာသူပဲတုတ်ထားတာပါဒါကတော့ဟင်းကားချက်ဖို့အတွက်ချက်သွန်ပြူလေးကိုငါပြရည်လေးထည့်ပြီးတော့ရေစုပွဲတစ်ထိတည်ပေးပါမယ်ရေစုလာပြီဆိုရင်တော့ဆောနာပြတ်ထားတဲ့အရွက်လေးတွေကိုထည့်ပေးလိုက်ပါမယ်နော်ခြားကနေမှငရုတ်ကောင်းမုံလေးထည့်ပြီးရင်တော့ဟင်းကားပူပူလေးရပါပြီရှင်ဒါဆိုရင်တော့ချယ်ရီကိုထမင်းစားဖို့အတွက်အဆင်သင့်ဖြစ်နေပါပြီနော်ဒါကတော့ချယ်ရီကျွန်တော်တုတ်ထားတဲ့ရခိုင်တုံးလေးရဲ့ဟင်းကားရည်လေးရဲ့ပါရှင်ပစုံပမာတုံးလေးကတော့ချယ်ရီကိုမပြဘူးချယ်ရီလည်းတုတ်လိုက်တာကိုမမိလိုက်လို့ပါရှင်ပမာတုံးလေးကပို့ပြီးတော့စားကောင်းနေပါသေးတယ်ရှင်ခဲ့ဒါဆိုရင်တော့ချယ်ရီကိုထမင်းစားလိုက်ပါအောင်မယ်နော်အားလုံးပဲကျေးဇူးပါရှင်